الله أكبر الله أكبر الله أكبر ဒီမှာတော့ဝင်ရဲ့အသားအတူမှာပေါ့နော်ပါရမီပြည့်ပြည့်တဲ့ကျေးဇူးတင်ပါတယ်ဗျာကျွန်တော်ကတော့အင်္ဂလန်မှာတော့ပါရမီပြည့်ပြည့်တဲ့ကျေးဇူးတင်ဣဒူလ်အဒူဟာဆိုရာကကျွန်တော်တို့အခုအချိန်မှာဒီမက္ကာဆိုတဲ့တမန်တော်မြတ်ကြီးပွင့်ပေါ်ရာအခုတော့ဆော်ဒီအရေဗျာပေါ့အရင်ကတော့အရေဗျာအဲ့ဒီမှာကျွန်တော်တို့ကာဘာကျောင်းတော်ကြီးရှိပါတယ်အဲ့ဒီကာဘာကျောင်းတော်ကြီးမှာပရန်ကျမ်းစကားအရပြောမယ်ဆိုရင်တော့ harsh ပေါ့လူထုတွေအားလုံးတွေ့ဆုံပြီးတော့ဘုရားသခင်ကိုဝတ်ပြုဆုတောင်းမိတဲ့အခါကျတော့ကမ္ဘာလူသားတွေငြိမ်းချမ်းဖို့အတွက်ဆုမကောင်းတောင်းပေးကြတယ်ငါတို့ကမ္ဘာလူသားငြိမ်းချမ်းရအောင်ဘာတွေငါတို့ဟုတ်လားချမှတ်ပြီးဆောင်ရွက်ကြမလဲဆိုတာကဟိုးတမန်တော်မြတ်ကြီးမုဟမ္မဒ်ဆလလောလေးဆလမ်လက်ထက်ခရေကချပေးခဲ့တဲ့ဘူတရားကိုကျွန်တော်တို့တနေ့မှတစ်ကြိမ်အဲ့ဒီမှာကဘာဟာကြီးတွေစုပေါင်းပြီးတော့เนาะ assembly ပေါ့ people assembly လုပ်ကြတယ်ဆိုတော့အဲ့ဒါကိုအကြောင်းပြုပြီးကဘာအရရမှာရှိနေတဲ့မွတ်စလင်တွေကလည်းအဲ့ဒီဟာနဲ့တစ်ချိန်တစ်ခါတည်းကိုကျွန်တော်တို့ကကျွန်တော်တို့နိစ္စရာဝတ်ပြုเจ้าတွေမှာเนาะဒီဝတ်เจ้าတော်တွေမှာကျွန်တော်တို့ဘာလုပ်ကြလဲဆိုတဲ့အခါကျတော့ဒီ Eidul Adha ဆိုတဲ့เนาะဆလတ်ဝတ်ပြုပြီးတော့ဝတ်ပြုဆုတောင်းပြီးသူတို့နဲ့အတူတူပါဝင်ဆောင်ရွက်တဲ့နေ့ကိုကျင်းပခြင်းဖြစ်ပါတယ်။ဟောလောဟောဘောဟောဘောဟောလာအီလာလောဟောလောဟောဘောဟောလောဟောဘောဝလလာဟီလ်ဟမ်ဒ်ဘုရားရှင်ရဲ့ငုံတော်နဲ့ဆင်ပြေကျွန်တော်မျိုးတို့အားလုံးဒီဆင်ပြေကြီးမှာခုနတော့အပြောင်းလဲမထားလဲဆင်ပြေတဲ့ဆုမှန်တော်ပြောပါ යි ဒီမျိုးဒီရောဒီတန်းဒီဤနိုင်ငံတွေဆိုင်ရသောပုံများရဲ့ဒီချင်းအေဂျင်ဘေကင်းလုံလုံတော့တက်ရှင်ရပ်တည်နိုင်တော့ပြိယေသနာဝါပါဆံပြီးနိုင်တော့အချိန်နေကောင်းများကိုအရှင်မြတ်ဖန်တီးပေးသနာတော်ဘုရားအာမင်ဘုလိုမျိုးကျွန်တော်တို့ရဲ့အစ္စလမ်ဘာသာဝင်ရဲ့အသားအိမ်ပါပေါ့နော်အလူပေးခွင့်ရတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဘုရားဟုတ်ကဲ့ပါဟုတ်ကဲ့ဟိုတချို့ကလည်းပြောတယ်ရစ်ပူဇော်တယ်လို့တချို့ကပြောတယ်ဒါမှမဟုတ်ပါဘူးအစ္စလမ်မှာကရစ်ပူဇော်တာမရှိဘူးရစ်ပူဇော်ခွင့်လည်းမရှိဘူးနော်ရစ်ကောင်ဆိုတာလည်းမရှိဘူးသူကနော်ဝေမျလှူဒါန်းတာပဲအဲ့ဒီနေ့မှာတော့ဘုရားတခင်ကဒီ hash လောက်တဲ့လူတွေဘာပြောတာလဲဆိုတော့ဒီ hash လောက်ဖို့အတွက်အဲရမ်ဆိုတဲ့နိုင်ငံပိုင်းနှစ်ပိုင်းပြောရမယ်ဆိုရင်ဒါဝတ်လိုက်မယ်ဆိုရင်အပင်းလိုက်ခြင်းဘာခြင်းအကုန်လုံးအကုန်ရက်เนาะတတ်လို့ဖြတ်လို့ဘာမှလုပ်လို့မရတော့ဘူးအဲ့ဒီခါမှာသူတို့ရဲ့စားဝတ်နေရေးအတွက်မင်းတို့ယူလာတဲ့ကလောက်တွေเนาะဟာလာစဘာလောက်စဘာလောက်ဆိုတော့ဝီမြစားတော့အဲ့ဒါကိုအစွဲပြူပြီးကျန်တဲ့ဒီဒေတာမှာရှိတဲ့လူတွေကလည်းသူတို့ဒေတာကံတွေမိတ်ဆွေတွေတငယ်ချင်းတွေတချို့တစ်ပြည့်စင်ရသားတွေအတွက်ကိုဝေမျှပြီးတော့ဘာဝေမျှလဲဆိုအဲ့ဒီချိန်မှာတော့အသားဝေမျှတယ်